မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်အခုဆက်လက်တင်ဆက်ပေးမယ့်စလံလေးကတော့စာရေးသူငထူဝင်ရေးသားထားတဲ့မင်းမြတ်နှင့်ရိုးရနတ်ဆိုတဲ့စလံလေးပဲဖြစ်ပါတယ်စာရေးသူကိုလည်းထူးကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်ตาเลยอเมโดเน่แล่นนี่แห่ปาอเมต้าอูซ่องนี่เดคว้ออูตันเมียนเน่ตึตูอักกวยตองยีนี่แห่ขอซันตะชู่กูอเวจี้มาจายาโลกุตินซันไอ้เนี่ยมาแล่นโนตัวเดอตันมาอเวจี้กาลานี่มันผิดต่อเลยตุ๊ยะนานามากัดปิรอคอนเน่ตโลปี้เพียงซัวจายาเดญะหลงกูพ่วนบีเบโกอตาซ่องแก่จีเดစနီးဖြစ်သူနဲ့တားဖြစ်သူကအိမ်မော်ကြနေစေပဲ။သူအဲ့ရမှာတာယာထပြီးဝရန်တောင်ထွက်ခဲ့တယ်။အပြင်မှာအစ်ဆက်နေသောလေကတိုက်ခတ်တယ်။သူအပြင်ကိုရောက်တော့အိမ်ချံဝတကောက်ကြည့်တော့လိုက်ရအောင်မှာသူတွေ့ရတာကောက်ကွေသောစပင်ကိုဖျားချထားပြီးခါကုန်ကုန်နဲ့သူ့ထန့်ကိုကြည့်ပြီးလက်ရခော့နေတဲ့မဲမဲတရံတစ်ခု။သူတေချာဆူဆိုက်ကြည့်နေစမှာပဲ။ตาเลยลาแก่เลยอเมซิลาแก่อเมโดทาวราตุตุเนจาซุลาแก่ตาเลยซูเรตันเนตุตุตู้ละยะขอนาโกตุ่ยเดอเมเตียตันโกตูกะก้อมะมิดาบ่อตูมิเข็มผิดเดดอพ้าชิอตันตูเสลุกุลุผิดตวาเดวยันดาละยันบ่อโกฉิซงตะชัดเดทุซิมาအကိုဘာလုပ်နေတာလဲပြန်စင်ခဲ့ဆိုတော့ဇနီးသက်ရဲ့အတန်ကိုကြားတယ်ဒါပေမဲ့သူစိတ်ကိုသူထိမရတော့ဘူးအပေါ်တန်းဝရန်တာဘကခုန်ချသွားတဲ့ခင်မွန်းသက်ကိုမမြင့်ခင်ငုတ်ကြည့်တယ်အင်းအောက်စင်ဝင်မှာဖွင့်ထားတဲ့မိချောင်အောင်မှာသူမတွေ့ရတာသူ့အိမ်ထင်မှာညင်သက်နေတဲ့ကိုတင်ဆန်းသူမကမန်းကတန်းပြေးစင်နေထွက်ချိန်မှာသူတို့ရက်ကွက်လန်ကလေးတိုင်းလက်တွေပြီးတော့ချောက်သွားတဲ့ခါကုန်းကုန်းတရံတစ်ခုနဲ့ဖြူဖြူတရံတစ်ခုကိုလန်တချောင်းမှာခွေးများစိုးဝါးစွာထိုးဟောက်နေကြလေတယ်မိမြတ်တို့ဖန်အမတစင်မလမြန်ကိုပြန်ခဲ့တယ်ကိုကျော်စွာကအိမ်ထိလိုက်ပို့ပြီးတော့နှုတ်ဆက်ပြီးလို့ပြန်သွားတယ်သူတို့အိမ်ထဲကိုလှမ်းဝင်တော့သူတို့အားသူတို့ကြည်ပြင်းလာကြရောင်ငယ်လေးမှမလမြန်မျိုးကိုခေါ်ယူပြီးတက္ကသိုလ်စရိတ်စာရင်နေရင်အလုံးတောင်းဝင်ယူပြီးတော့ကိုကြီးထောက်ပံ့ပေးသောဆရာတော်ရဲ့ဆွေမျိုးနှိစက်တော်သူသူတို့ရဲ့ကျေးဇူးချင်လင်မယားဖြစ်သောဥဖေမြင့်နဲ့ဒေါ်လာမှုတို့ကိုတွေ့ရတယ်။သူတို့လည်းစကားလက်ဆုံကြနေပြီးညတော်နတ်မပဲအယောင်ဝင်ခဲ့တယ်။မိမြထားတော့အိမ်အောက်မှာကိုကျော်စွာရောက်နေတယ်။ကိစ္စရှိလို့ထင်တယ်။ထူပန်ရဲ့ခေါ်တန်ကြောင့်အဲ့နေရာမှာကမန်းကရန်ထပြီးရေချိုးခန်းထဲဝဲရေချိုးဝတ်စာလက်ပြီးအင်အောက်ထုတ်ဆင်းလာတယ်။အဲ့ခန်းထဲမှာတော့ထူပိုင်နဲ့ကိုကျော်စွာစကားလက်ဆုံကြားနေ။မိမြက်လည်းသူတို့ဘေးဝဲဝင်ထိုင်ပြီးတော့ကိုကျော်စွာအစိုးရပါလား။အရေးကြီးကိစ္စပေါ်လာလို့ထင်နေ။အရေးကတော့တော်တော်ကြီးတယ်ဝိ။ပြီးတော့ဒီကိစ္စမင်းတို့နဲ့လည်းဆန်လုံးတဲ့ကိစ္စဖြစ်နေမလားလို့။ထူပိုင်မှာစိတ်ဝင်စားဟန်နဲ့ဘာလို့မြန်လဲကြောက်ပြပါအောင်ဒီလိုမေးတယ်ကိုကျော်စွာခေါင်းကိုတစ်ချက်မြတ်ညိတ်ပြီးဒီလိုကမနေ့ကမင်းတို့ကိုပြန်ပို့ပြီးတော့ငါစခန်းပြန်တော့စခန်းမူကငါ့ကိုခေါ်ပြီးတော့ပြောတယ်လူသေးမှုဖြစ်လို့တဲ့ချက်ချင်းငါ့ကိုလိုက်သွားခိုင်းတယ်ဒါနဲ့ငါလည်းအခင်းဖြစ်တော့ဇော်ကုန်းရွာကိုသွားတယ်မင်းတို့သိတယ်မဟုတ်လားဒီရသွားရင်ဖောက်တော်ရကြောင်ကိုမကြောက်ခင်ရွာလေးပေါ့အဲ့ဒီအိမ်ကိုရောက်တော့ငါတေသူကိုကြည့်လိုက်တော့တေတာရိုးရိုးပဲသူ့ကိုသူတသိတာထင်ချတယ်အိမ်ပေါ်တဝရန်တာကားနဲ့ခုန်ချပြီးတော့တသိသွားတာထူးဆန်းတာတေသူရဲ့ဇနီးထွက်ချက်ပဲစကားကိုခိတိုက်ချက်ပြီးစစ်လိတ်ပူကိုထုတ်ပြီးတော့စစ်လိတ်ကိုမင်းကြီးဖွာချိုက်တယ်နေပါဦးသူ့မိမဘာပြောလဲသူ့မိမပြောပုံရသူ့ယောက်ျားကသူ့မသိခင်
တလားလောက်ကလေးကလွန်ခဲ့တဲ့တစ်နှစ်လောက်ကဆုံးပါသွားတဲ့သူ့မိကိုနေ့တိုင်းသူ့အိမ်မက်မတ်တယ်တဲ့ပြီးတော့သူ့အိမ်တော်မကြခင်ရနေခဲ့တဲ့သူ့မိအိမ်ကိုသူ့ပြန်ရောက်နေပြီးတော့အဲ့ဒီအိမ်မှာသူ့အမေရဲ့သူ့ကိုနှစ်ယောက်ရဲ့အတူတူနေကြတယ်ဆိုပဲပြီးတော့သူ့ကိုလည်းအတူတူနေဖို့ဝိုင်းပြောကြတယ်တဲ့အဲ့ဒီထထူးဆန်းတာကသူပြောတဲ့သူ့ကိုနှစ်ယောက်ကလွန်ခဲ့တော့နှစ်လခန်းကချစ်စစ်နောက်စစ်ကိုကိုကိုတက်တက်သွားကြတာပဲတဲ့သူတို့တုံယောက်ရဲ့အတွေ့အကြုံစီညင်သက်ခဲ့မိတယ်။အတန်ကြာမှမင်းမြက်လဲ။ဒါနဲ့သူတို့မနမကဘယ်နှယောက်ရှိလဲ။အသက်ရှင်ကြံခဲ့တဲ့သူဟာရှိသေးလားကိုကျော်စွာ။သူတို့မနမအားလုံး၄ယောက်ရှိတယ်။ယောက်ျား၄က၃ယောက်။အငယ်ဆုံးမိန်းကလေးက၁ယောက်။အခုတော့မိန်းကလေး၁ယောက်ပဲကြံတော့တာပေါ့။အဲ့၁ယောက်ကရောဘယ်မှနေတာလဲကိုကျော်စွာ။သူကတရားကုန်းမှနေတယ်။ဒါနဲ့သူ့မိဆုံးသွားတဲ့နေရာကရောအဲ့ဒီရွာမှာပဲကွ။ဘာဖြစ်လို့လဲ။ကျော်စွာရဲ့မိကိုမင်းမြတ်မ။ဘာရတော့မဟုတ်ပါဘူး။ကျွန်တော်စိတ်ထင်တော့အဲ့တယောက်စီကိုသွားသိမ့်တယ်ထင်တယ်။ပြီးတော့ဒီကိစ္စရိုးရိုးတန်တန်မဟုတ်လောက်ဘူးလို့ကျွန်တော်ထင်တယ်။သူ့ရဲ့စကားကိုအားလုံးထောက်ခံတယ်။ရှောက်ပြီတော့လေ။ဒီအိမ်ပဲလားဆိုင်ကယ်သမားကိုချစ်ပုကပြောတယ်ဟုတ်ပါတယ်ကွယ်အတော့စေပစ္စည်းတွေကိုအိမ်ထဲကိုဝမ်းတက်ပေးပါအောင်အတော့တယောက်ထဲဆွဲမနိုင်လို့ပါပြီးတော့ဆိုင်ကယ်ကလည်းပို့ပေးပါမယ်ကွယ်အိမ်ထဲရောက်ရင်ပတ်စံရှင်းပေးမယ်နော်ခီးသက်တော်ကြီးကပြောတော့နေတော့မကြိုက်သေးတဲ့ကိုချစ်ပုလည်းဝမ်းသာမိတယ်ရှားပါတယ်တော့ရဲ့ကျွန်တော်ကူတယ်ပေးပါမယ်ကျောဆူပြီးတွက်လက်ဆွနဲ့ထုတ်ပို့တချို့ကိုဆွဲယူပြီးတော့အတော်ကြီးဖွင့်ပေးထားတဲ့တကားပေါင်းမတစ်စင်ခြံထဲကိုဝင်ခဲ့တယ်။ထို့စဉ်သူ့ရက်တစ်ခုလုံးအစ်ဆက်သွားသလိုခံစားရတယ်။စက်တဲ့မွေးညင်းတွေထမိတယ်။ရှားသေးဦးထူအင်းနဲ့လို့ဖြစ်မှာပဲလို့တွေးပြီးရှေ့မှာခောက်ကုန်းကုန်းနဲ့သွားနေတဲ့အတော်ကြီးနောက်ကိုလိုက်လာတယ်။အင်းတကားကိုအတော်ကြီးကတွန်းဖွင့်တယ်။လာခဲ့ကောင်လေးပစ္စည်းတွေဟိုနားလေးမှာချပြီးတော့ခဏဆောက်ပေးအတော်ပတ်စံတော်ယူမယ်ဟုတ်ကဲ့တော်လေးကျွန်တော်ဒီရပဲစောင့်နေမယ်ကြည့်စီတို့ကိုချပြီးအဖော်တက်လှေကားကိုခကန်ကန်နဲ့တက်သွားတဲ့အတော်ကြီးကိုကြည့်ပြီးသူ့စိတ်ထဲမှာအမျိုးမင်မတည်တဲ့ခံစားချက်တွေခံစားမိတယ်အချိန်မှတရွေ့ရွေ့ကုန်ဆုံးလာတယ်အခုထိရောက်မလာသေးတဲ့အတော်ကြီးကိုသူစိတ်မချတော့ဘူးတော်လေးကျွန်တော်ပြန်ရအောင်မယ်နော်မောကချုပ်နေပြီဒီလိုလှမ်းပြောတဲ့ထွားခါရှီမောတန်ကြီးတွေကိုသူကြားတယ်စက်တဲ့မွေးညင်းတွေထောင်ထားမိတဲ့တစ်ချိန်တည်းမှာနှာခေါင်းထဲမှာပုံနှံတွေကိုလည်းသူရတယ်ဘာနဲ့ကြီးလဲသူလိုက်ချနေမိစစ်မှာပဲလှေကားစီမှာခြေတံတွေကိုကြားတယ်သူလှေကားကိုကြည့်မိတယ်လှေကားထိတ်စီမှာအောက်ကိုဆင်းလာတဲ့တရံသုံးခုယောက်ျားလေး၃ယောက်တယောက်ကသွေးဆွနေတဲ့အင်ဂျီဖြူရောင်ကိုဝတ်ထားတယ်။နောက်တယောက်ကလက်ဘေးမှာကြုံဝင်တစ်ခုကစွတ်နေ။ကြံတယောက်ကဥကောင်းမှာဘေးကိုလက်ထွက်နေပြီးခြေလက်မြာကကောက်ကွေးနေ။သူကြောက်လန့်စွာနဲ့အနောက်ကိုဆုတ်လိုက်မိစင်မှာသူ့ရဲ့ကြောက်ကောင်ကတစုံတရာကိုထိတ်သွားလို့အလန့်တစားနဲ့လှက်ကျင်းပြီးတော့သူ့လန့်တစားအော်မိတယ်။သူတွေ့ရတာခါကုန်းနေတဲ့ဖောက်အုပ်တူကောက်ဝင်နေသောသပင်တို့ကမျက်နှာကိုဖုံးအုပ်ထားတယ်။သူမထမပုံနှံတို့ကဟောင်းထွက်နေ။သူကြောက်ရနေပြီစင်မှာပဲ။ကောင်းလေကယ်ရီခလို့ရှင်လို့လား။ဒီညတော့နင်ကငတ်တာတွေအတွက်ညစာပဲ။ပြောပြီးတော့ရီမောပြန်နေ။သူမပစက်ထဲမှာသရေတွေစိကြပြီးခဏတွင်မှာပဲတကူလုံးပုတ်ပွားပြီးတော့လောက်မြားထွက်ကြလာတယ်။သူဘာမှမပြောနိုင်ခင်မှာအဖွာကြီးရာချစ်လျားပြီးမဲနေတဲ့လက်တယ်များရှိသောလက်ဖြင့်သူ့ရဲ့ပေပက်ရှင်အုံကိုထိုးဆိုင်ပြီးတော့အထက်မှနှလုံးကိုဆွတ်ထုတ်ယူတယ်။သူမချစ်မဆန်းဝေဒနာကိုခံစားနေရသောကြောင့်မှသူ့ရဲ့နှလုံးကိုကန်ထားသောအဖွာကြီးကိုကျင့်မိတယ်။မကြာခင်မှာလှေကားပေါ်ကဆင်းလာသူတွေသူ့ရဲ့ခန္ဓာကိုယ်ကိုတစားစီဆွဲပြုတ်ပြီးမရေချက်ရေဆက်တော့တိကိုတော့သူမသိနိုင်ခဲ့တော့ဘူး။
ရှင်တော်ကဒီကိစ္စကိုဘယ်လိုသိလဲ။ရှင်တော်ကဘာသူတွေလဲ။မမြင့်ခင်ရဲ့အံ့ဩစွာမေးတဲ့တန်ကိုမင်းမြတ်မကျွန်တော်တို့ဘယ်သူဘယ်ဝါဆိုတာအရေးမကြီးဘူးလို့ထင်တယ်။အမားကိုမေးတာကိုပဲကျေးဇူးပြုပြီးတော့ဖြေပေးပါ။အမားရဲ့မိကိုအခုတလောအိမ်မက်တွေမက်သေးလား။ကျွန်တော်တို့ကကုညီချင်ယုံလေးပါ။မမြခင်မင်းမြတ်ထံမှာကြည်ကိုလွှဲပြီးတော့ကောင်းစိတ်ကြသွားတယ်ဟုတ်တယ်တခါတလေငငယ်ကအမတို့မိသားစုနေခဲ့တဲ့အိမ်ကြီးကိုအိမ်မက်မှတ်တယ်အဲ့ဒီအိမ်ထဲမှာအမေရဲ့အမရဲ့အကို၃ယောက်ရဲ့ပျော်ကြီးနေကြတယ်တဲ့ပြီးတော့အမကလည်းအမေကညတိုင်းအိမ်မက်ထဲမှာသူနဲ့တူတူလာနေဖို့ခေါ်တယ်အိမ်မက်ဆုပ်ပေမဲ့တခါတလေအပြင်မှာတကယ်ပဲခံစားနေရတယ်လို့ပဲအမဘာဆက်လို့ရမှမသိဘူးအဲ့ဒီအိမ်မက်တွေကြောင့်အမလည်းညညအိမ်မရတာကြာခဲ့ပါပြီ။ထူပိုင်နဲ့ကိုကျော်စွာဘလို့လဲဆိုတဲ့ချင်းနဲ့မင်းမြတ်ကိုလှမ်းကြည့်တော့မင်းမြတ်လည်းအခုလောလောဆယ်ဆယ်ဘာလို့ရမလဲဆိုတာတူတူဝိုင်းပြီးတော့စဉ်းစားမယ်။အမရဲ့အသက်အန္တရာယ်ကိုကြိုတင်ပြီးတော့ကောက်ွယ်ထားမှဖြစ်မယ်။ဖြစ်နိုင်ရင်အမတို့မိသားစုကြောင့်ကိုခဏလောက်ပျော့ပြပါလား။တမန်မိသားစုလေးပါပဲကွယ်။အဖေနဲ့အမေနဲ့အမတို့မနမလေးယောက်နဲ့ဟိုဘက်ရက်ကွက်ကနှစ်ထပ်ပြင်တော်အင်ကြီးထဲမှာနေခဲ့ကြတယ်။အဖေကအမအသက်16နှစ်အရွယ်မှာဆုံးပါခဲ့တယ်။အဲ့ဒီချိန်မှာအကိုကြီးကအိမ်တော်ကျနေပြီ။ပြီးတော့အမတို့မနမတွေလည်းမရှိမနှောင်အိမ်တော်ကျကုန်တယ်။ပြီးတော့အိမ်ခွဲနေတဲ့အမေစီတို့အမြဲတမ်းသွားဖြစ်တယ်။နေရေးစားရေးဆက်စားရရစီစဉ်ပေးခဲ့တယ်။အမေဆုံးတုံးကလည်းအမတို့မနမတွေအားလုံးသူမအသက်မှာတိုးသွားတယ်။ဝမ်းထဲဟန်ကထင်းသားပေါက်လွင်တယ်။မင်းမြက်လည်းစက်မမေဖြစ်တော့ဘူး။အမအတို့တခုမေးရှင်းတာရှိသေးတယ်။အမတို့မုံရိုးရနဲ့ကြောင်းပဲ။ကျွန်တော်စိတ်ထဲမှာအဲ့ဒီကိစ္စနဲ့မြန်ပတ်သက်နေမလားလို့။တကယ်တော့မုံရိုးရနဲ့ကမိသားစုတွေကအကြီးဆုံးယောက်ျားလေးကတာဝန်ယူပြီးတော့ပတ်သက်ရတယ်။အခုအမတို့မိသားစုထဲကယောက်ျားလေးတွေမရှိတော့ဘူးဆိုတော့အဲ့ဒီရိုးရနှစ်ကိုအခုကသူ့ရဲ့စကားမဆုံးခင်မှာဟုတ်တယ်ကူကအမရဲ့ဖေလည်းမရှိတော့ဘူးအကိုတော့ယောက်ကလည်းဆုံးပါသွားပြီဆိုတော့အမရဲ့ယောက်ျားပဲတာဝန်ယူထားရတာပေါ့မင်းမြတ်ကခတာတွေ့ဝေစဉ်းစားသွားပြီးတော့ထူပိုင်လို့ပေါက်လှဲတယ်ဟုတ်ပြီဒီကိစ္စကိုအမြန်ဆုံးရှင်းမယ်။ထူပိုင်မင်းငါနဲ့လိုက်ခက်အဲ့ဒီအိမ်ကိုသွားပြီးတော့စီစဉ်စရာရှိတာတွေကိုသွားစီစဉ်မယ်။ကိုကျော်စွာကတော့မမြင့်ခင်တို့မိသားစုလုံးချုံရဲ့တွဲနေခဲ့ပြီးတော့ခုနကျွန်တော်ပြောတဲ့အတိုင်းလုပ်ပေး။ပြောပြီးတိုင်ပင်ဆွနေပြီးတော့တရားမိသားစုနေတဲ့အိမ်လေးစီကိုထူပိုင်နဲ့တူတူထွက်ခဲ့တယ်။အချိန်မှာနေဝင်ရှိတရောချင်းတိတ်ဆိတ်ချောက်ကပ်နေတဲ့နှစ်ထပ်ပြင်တော်အင်္ဂလိပ်ရဲ့တကားကိုတွန်းဖွင့်ပြီးလူနှစ်ယောက်လှမ်းဝင်သွားတယ်။သူတို့မင်းမြက်နဲ့ထူပိုင်အိမ်တဲကိုလှမ်းဝင်တာနဲ့ရှီမောတန်ကြီးတွေပြီးတော့ပြတင်းတကားတွေသူ့အလိုလိုအချိန်ပြင်းစွာဖွင့်လိုက်ပိတ်လိုက်ဖြစ်နေတော့ကြောင်းထပ်ပေါ်လာသောတံများနဲ့ရှီတန်တို့ကိုနှီးကပ်စွာကြားရတယ်။မင်းမြက်ကအဲ့ခံတနေရာမှာရှိပြီးသူရဲ့ကြောပေါ်အိတ်လေးထဲမှာဆောက်အုပ်လေးကိုထုတ်ပြီးဆောက်ရွက်တရပေါ်မှာအင်တချက်ကိုရေးဆွဲတယ်အသင်ပလာတဲ့ရေပူးလေးတွေထည့်ပြီးတော့မန္တန်တချို့ကိုတိတိုးရွတ်ဆိုတယ်။ဒီနောက်ထူရင်နဲ့စောက်ဝင်တရံကိုရေးဆွဲတယ်။ထူပိုင်ကနားမလဲဟန်နဲ့အဲ့ဒါဘာတွေလုံးနေတာလဲ။ကြောင်တီးကြောင်တောင်နဲ့မေးတော့အဲ့ဒါဝိညာဉ်ချုပ်အင်းနဲ့လှုပ်ထားတဲ့ရေတွေပဲ။အလုတ်ဖြစ်တာမဖြစ်တာတော့ငါလဲအာမမခတ်နိုင်ဘူး။ငါသိတာမမြင့်ခင်တို့မိသားစုကိုအသက်ပေးကလွတ်အောင်ကတင်ပေးဖို့။ကဲလားလောက်စရာတွေကြံသေးတယ်ဘာတွေလောက်အောင်မို့လဲလူတက်တဲ့ဝိညာဉ်တွေကိုဒေါသဆွတ်ပေးပြီးတော့ခေါ်ထုတ်မယ်ကဲလာကဲချိန်မှဥဆောင်ထွက်သွားရထူပိုင်လဲဘာမှမင်းရှိမကြပဲအနောက်ကလိုက်သွားတယ်သူတို့လှေကားမှတဆင်းပေါ်ကိုတက်ခဲ့တယ်လှေကားထိတ်ကိုရောက်တော့သူတို့တွေ့ရတာကောင်တချံကဘေးဘက်ကိုရောက်နေပြီးတစုံတယောက်လှေဘေးမှာအစင်းရဖြစ်ခြာတွဲလဲဖြစ်နေသောတစုံတယောက်သွေးဆွနေတဲ့ဖြူရောင်အင်ကြီးကိုဝတ်ဆင်ထားတဲ့တစုံတယောက်သူတို့သုံးယောက်ကမင်းမြတ်တို့ကိုစားတော့ဝါတော့မဲဟန်နဲ့ရှေ့ကိုတလှမ်းချင်းတိုးလာတယ်
မီးလေးရေလာခဲ့အမေတို့နဲ့တူနေကြမယ်လေသူမနားထဲမှာပြပြင်းစွာကြားရသောသူမရဲ့မိခင်ဖြစ်သူတန်ကြောင့်မိဖို့ခံတဲ့ဟင်းချက်နေရာမှာတေချာနားထောင်မိတယ်သမီးလေးရေအမေတို့စောင့်နေတယ်မြ мян လာခဲ့ပါဆိုတဲ့တန်ကိုထပ်မံကြားရသောချိန်မှာသူမစိတ်တွေရှိဝေးလာတဲ့အသည့်စိတ်များလွတ်သွားသလိုဖြစ်ပြီးဟုတ်ကဲ့အမေသမီးလာပြီပြန်အောင်ပြောရင်အင်ပါတက်လက်ကကိုတက်သွားတယ်ဒီနောက်ဝရန်တာလက်ရံဘော့ကိုတက်ပြီးအောက်ကိုကြည့်တော့သူမအိတ်ချံဝင်းဝါတွင်မှကောက်ကွေးလိန်ချုံနေသောသပင်တို့ကိုဖြန့်ချထားပြီးခါကုန်းကုန်းနဲ့တစုံတစ်ယောက်ကိုတွေ့ရတယ်သပင်တွေကမျက်နှာကိုဖောက်အောင်နေလို့မျက်နှာကိုတော့တတဲကကွယ်မတွေ့ရဘူးထို့တစုံတယောက်ကသူမကိုလက်ရက်ခေါ်တယ်သူမရှင်းနေတော့အောက်ကိုခုန်ချမဲ့ပြုသူမခါကိုတစုံတယောက်ကဆွဲယူပွေထားတယ်ပြီးတော့အနောက်ကိုပြန်ဆွဲချတယ်သူကတော့ကြော်စွာသူကရုံးကန်အော်ရနေတယ်မမြခင်ကိုပရဲ့ရည်ဖြစ်ဥကောင်းမှတချပြတော့မှငြိမ်သွားတယ်ဘာမှမသိတော့ဟန်နဲ့ဟင်ကျမဘာဖြစ်တာလဲကိုကျော်စွာကလက်ကပြပြီးတော့အဲ့ဒါတွေကိုနောက်မှပြောကြတာပေါ့လောလောဆယ်တော့ညီမအနေနဲ့မြင်းမြက်ပြတော်လို့ဖះခန်းထဲမှာပဲတွားနေတင်တယ်ကျွန်တော်လဲစောင့်နေပေးမယ်သူတို့နှစ်ယောက်ဖះခန်းစီကိုထွက်ခဲ့တယ်ဖះခန်းထဲကိုရောက်တော့မမြင့်ခင်အားတနေရာမှာထိုင်ခိုင်းပြီးသူကတော့မမြင့်ခင်ရဲ့ခင်မုံပြစ်သူကိုဖုန်းခေါ်တယ်တစ်ဖက်မှာချက်ချင်းဖုန်းကင်တယ်ကိုတင့်လွင်ဆရာတော်ပင်တာကိုအဆင်ပြေလားပြေတယ်ဗျငါတို့ဟိုဘက်အိမ်ကိုသွားနေပြီအဲ့ဒီမှာရောဘလို့လဲမွန်တန်ဝဲဝဲနဲ့ပြန်မေးတယ်ဒီမှာကတော့အချင်းနဲ့တိတ်မကောင်းဘူးတနိုင်တလောက်တော့စောက်ပြေတယ်စိတ်တော့တိတ်မပူနဲ့ဖုံးချလိုက်စစ်မှာပဲငါတို့မိသားစုကိုခွဲရှင်းနေတာလားငါတို့အမေငါကိုဘသူမှတားလို့မရဘူးထောက်ကကဲရှိမောတာနဲ့တူတူအဖေါ့အုပ်တယောက်ရဲ့တတုံရင်းရင်းတန်းကိုကြားတယ်။ထွက်တန်းကြောင့်သူတို့တစ်ခုလုံးစက်သိမ်းတွေတဖြန်းဖြန်းထားမိတယ်။ထို့စင်မှာဒရုံဒုံတက်လာတဲ့ခြေတံပြင်းပြင်းကိုကြားမိတယ်။မင်းမြတ်ကိုငါတို့ဘာဆက်လုပ်ရမလဲ။ထူပန်ရဲ့တုံရီသောတန်နဲ့မိတဲ့အမေကိုမင်းမြတ်ကောင်းခါပြတယ်။ငါလည်းမသိဘူး။ဒါပေမဲ့အသက်မသိသေးသေးရတော့ငါတို့တနေတလောက်ခုခံကြမယ်မင်းပေးရတန်နဲ့လောက်ထားတဲ့တကူကူကိုယူလိုက်ငါကြားဖူးတာတော့တန်တွေကဝိညာဉ်တွေကိုအာနဲ့အောင်လောက်ပေးနိုင်တဲ့တဲ့ဒီလိုပြောတော့ထူပိုင်လဲဘေးမှာဆွေမြင့်နေသောစပွဲခွန်တကူကိုကန်ချိုးပြီးခွန်ချတော့ကိုကင်ပြီးတော့တရွေရွေတွင်းလာတဲ့တရဲဝိညာဉ်တို့ကိုအသင်းဆောင်နေအနာကိုရောက်လာတဲ့သွေးဆွနေသောအင်ဂျီဖြူနယ်ဝိညာဉ်ကိုသူအာရပါရလွှဲရရသူရဲ့ချက်ကလေကိုသာထိမိပြီးလူကတပတ်လဲသွားတယ်ထိုစင်မှာပဲသူရဲ့ဘယ်ဘက်နှုံကိုအချိန်ပြင်းစွာလာရောက်ထိမှန်သွားလက်ကြည့်ကြောင့်သူဘေးကိုတန်ငယ်ချိန်သွားတယ်မူးဝစ်သွားတယ်မင်းမြန်နောက်ကိုတဖြည်းဖြည်းပြန်ဆုပ်ရင်လက်ကျနေသောထုပိုက်ထံကိုတုံးဝင်သွားတဲ့ဝိညာဉ်တို့ကြအောင်ဟေးသူအတန်လှမ်းပေးတယ်ထုပိုက်ထံကိုတုံးဝင်သွားတဲ့ဝိညာဉ်တို့မှကတိုက်ရှိပြီးသူပေါ့လှဲ့တယ်မင်းမြတ်ဘေးမှာတင်တွေ့ရတဲ့တန်တရွင်ကိုကောက်ကင်ပြီးတင်းဆောက်တယ်သူ့နောက်ရောက်လာတဲ့ဝိညာဉ်ကိုတန်တရွင်နဲ့အားကုန်လွှဲရှိုက်တာအော်တာနဲ့ကြီးနဲ့ဝိညာဉ်တွေသူ့ရဲ့မျက်စိချင်းမှရုပ်ချင်းမှပြက်ကွက်သွားတယ်မင်းမြတ်တန်တရွင်ကိုကြမ်းမြင့်ပေါ်ကိုချပြီးထူပိုင်ကိုပြေးထူတယ်တန်နဲ့ရိုက်ပါဆိုတာကိုတက်တာချောင်းနဲ့ရိုက်ရတယ်လို့ကွာစင်ပြေလားမူးနေတော့မယ်ငါလဲထူပူပြီးဘာလို့ရမှမသိဘူးတွေ့ရနေရိုက်တာပဲလေသူတို့ပျောက်သွားပြီလားသူတို့ကခဏပဲပျောက်သွားမှာပြန်ရောက်လာမယ်ကွငါတို့အောက်ထပ်ကိုပြန်ဆင်းကြမယ်ပြောပြီးထူပိုင်းကိုတွဲပြီးတော့အောက်ပြန်ဆင်းလာတယ်သူတို့လက်ကားလက်ခန့်ကိုရောက်မှာအနောက်မှနေပြီးတစုံတစ်ခုကတွန်းချတော့မင်းမြတ်တို့မှလက်ကားအောက်ကိုဒလိခခွေလိုက်ကြတယ်အောက်ကိုရောက်တော့မင်းမြတ်လူလဲထပြီးလေကားပေါ်ကိုမကြည့်လိုက်မှသူတို့ကိုတွန်းချသူတွေကဝိညာဉ်သုံးကောင်ဖြစ်နေကြောင်းကိုတွေ့ရလို့ထူပိုင်းကိုတွေ့ပြီးတကားဝါစစ်ကိုထွက်ခဲ့တယ်သူတို့ကတကားနားကိုရောက်တဲ့အခါမင်းမြတ်
တကားကိုလက်နဲ့ဆွဲဖွင့်နေဖွင့်မရဘူးသူအားဆိုင်ပြီးဆွဲတော့လေတကားမလှုပ်ထိုစင်မှာသူတို့နာမဝိညာဉ်တွေကသူတို့နာကိုရောက်လာတယ်ထိုပိုက်မှာညလုံးစုံကိုမှိတ်ပြီးတရဏကုံတင်နေအတန်ကြာတဲ့အထိဘာမှမထူရှာလို့သူမျက်လုံးကိုပြန်ဖွင့်ကြည့်တော့ဝိညာဉ်တွေမှာသူတို့ရဲ့အနီမလှမ်းမကမ်းမှာချစ်ဆက်တူမရပဲနဲ့ညင်သက်နေကြကြောင်းတွေ့ရတယ်အိမ်ထဲစာဝင်းစင်ကမင်းမြတ်ရေးဆွဲထားတဲ့36အင်ကိုတတိယပြီးစစ်တတရရှာမိတယ်ထိုစင်မှာအိမ်တကားပွင့်သွားပြီးတော့ကိုတင်းလွင်နဲ့တူတူအသက်50ခန့်ပပင်ပပလူတယောက်ဝင်လာတယ်သူတို့ကအချင်းနဲ့ကိုရိတ်စာမိပြီးပပင်ပပနဲ့ဆရာကမွန်ပါသာနဲ့တဆုံတရာကိုရွတ်တယ်ထိုဆရာမှာအင်ကြီးအဖြူနဲ့မုံလုံးကြီးကိုတွက်ဖက်ဝစ်ဆင်ထားတယ်သူရဲ့ကတာရွတ်တာမှာနားထောင်လို့ကောင်းလာတယ်မကြခင်မှာသူရဲ့မျက်နှာကပုံမတီကြည့်သွားပြီးဘေးမှာရှနေတဲ့ကိုတင်းလွင်ကိုမွန်ပါသာနဲ့တဆုံတရာကိုပြောတယ်ကိုတင်းလွင်မှာအလင်းစလိုဟာနဲ့တဆုံတရာကိုပြန်ပြောတယ်။သူ့ရဲ့စကားအစုံမှာထိုဆရာရဲ့မျက်နှာကတင်းမခတ်ထန်ပြီးပါးစပ်မှလည်းကြဲလောင်စွာနဲ့နာမည်တစ်ခုကိုခေါ်တယ်။သူတို့လေယောက်မှအခုတကားနဲ့ဆန်းကျင်ဘက်စဝိုင်းတစ်ဖက်ဝဲနေရယူလိုက်ကြတယ်။မွန်ရိုးရနဲ့ဝင်နေသောဆရာအော်ခေါ်တဲ့တန်ဆုံဝဲအင်တကားကြီးဟုံးကနန်းပွင့်သွားပြီးအပြင်ဘက်မှခါကုန်ပြီးစပင်ကောက်တဲ့ကိုဖြန့်ချထားတဲ့ဖောက်ဥတူရောက်လာတယ်။ဆရာတစ်ဖြစ်လဲရိုးရနဲ့အခြေတင်းစကားများတယ်မွန်ပါသာနဲ့ပြောနေခြင်းဖြစ်လို့မင်းမြတ်တို့နားမလဲဘူးဒါပေမဲ့သူတို့ရဲ့မျက်နှာနဲ့လေတန်းကိုအကဲခရတိမှာဝိညာဉ်ဖွားကြီးကရိုးရနဲ့ရဲ့စကားကိုနားမထောင်ပဲအာခနေတော့ဟန်ပဲခနာကြမှာထိုဝိညာဉ်ဖွားအိုးလက်နှစ်ဖက်ကိုဆန့်တက်ပြီးထိုဆရာထံကိုလေပေါ်ရွှေ့ပြီးတော့တိုးဝင်လာတယ်သူတို့ကြားထဲမှာတဆေဖန်းဆက်ကွင်းတဲ့ကိုရောက်ရှိပြီးချက်စမရတော့ဘူးငြိမ်သက်သွားတယ်ထွက်အချိန်မှာရိုးရနဲ့ဝင်ပူးကပ်နေတဲ့ဆရာကထိုဝိညာဉ်တို့ကိုတဆုံတရာကိုအမိတ်ပေဟန်နဲ့လေတံမမပြောတယ်သူရဲ့စကားဆုံးမှာဝိညာဉ်လေးရောက်အသက်နှစ်ကြီးနဲ့អော်ပြီးတော့ပြက်ကွက်သွားတယ်ဒီတော့မှမင်းမြတ်တို့လည်းတပြင်းခြေကြီးတစ်ခုကိုခြားလိုက်မိကြလေတော့တယ်နာစင်ပေးခဲ့ကြတဲ့မိဆွေများအလုံးကိုထူးကျေးဇူးတင်ပါတယ်ရှင်။မင်းမြတ်နဲ့ရိုးရနဲ့ဆွတဲ့ဇလံလေးကတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိဆွေများဆက်လက်ဆောင်မြှောက်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။